နိုင်ငံသားစီစီတက်တေကန်ကပ်ပြား MVC ကက်ရှိတဲ့ရခိုင်ပြည်နယ်ကဒုက္ခသည်တွေကိုအစိုးရကနိုင်ငံနဲ့လွတ်လပ်စွာသွာလာခွင့်ပြုလိုက်တဲ့အပေါ်ပြည်ခိုင်ပြိုးပါတီဥက္ကဋ္ဌဦးတန်းထေကဝေဖန်လိုက်ပါတယ်။အဲ့ဒီလိုသွာလာခွင့်ပြုလိုက်တာကိုလူကယ်ပြန်ဝန်ကြီးဌာနပြည်တော်စုဝန်ကြီးဒေါက်တာဝင်းမြတ်အေကဒီလ19ရက်နေ့မှာမီဒီယာတွေကိုအသိပေးခဲ့တာဖြစ်ပါတယ်။ဦးတန်းထေကတော့နိုင်ငံသားမဟုတ်သေးသူတွေကိုနိုင်ငံသားအခွင့်အရေးပေးစရာမလိုဘူးလို့ပြောပါတယ်။အဲ့ဒီကက်ကိုင်တဲ့လူမှန်သမျှဟာနိုင်ငံသားမဟုတ်။နိုင်ငံသားမဟုတ်တဲ့အတွက်နိုင်ငံသားအခွင့်အရေးပေးစရာမလိုဘူး။နောက်ဆက်တွဲပြောထတာကနော်ဒါသတင်းစာရှင်းလင်းပွဲမှာပြောတယ်လို့ဆိုပါတယ်ဒီလိုဟလာသွားခွင့်ပေးခြင်းဟာကိုဖီအာနန်အကြံပြုချက်ကိုလိုက်နာဆောင်ကျွန်တော်အဲ့ဒီမှာအချုပ်ချာအာနန်ပါသွားပြန်ပြီကျွန်တော်တို့တွေဟာကိုပြည်တွင်းရအခြေအနေတွေလစ်လျူရှုပြီးတော့လူများခိုင်နိုင်လိုက်လုပ်နေတော့မှလားအစိုးရတရားဟလာနိုင်ငံတော်တောင်းယူထားတဲ့ပုဂ္ဂိုလ်တွေဟာလူတကာလာပြီးတော့ဟလာဆော်ရဲပေါ်မှာရေးသွားုံမျှဖြင့်အခါထောက်ပြီးတော့ညွှန်ကြားသွားုံမျှဖြင့်ကျွန်တော်တို့လိုက်လုပ်တော့မှလားတလောက်ထီအောင်ကျွန်တော်တို့စိုးရင်စရာဖြစ်ပါတယ်ဒါကနိုင်ငံရဲ့ဂုဏ်သိက္ခာကိုစိုးရင်တာလက်တွေ့မှာတော့ဒီလိုအုပ်စုတွေပြည်တွင်းကိုရောက်ချင်ရတယ်ရောက်တစ်ဖက်ကလည်းပဲအခုနဓာရီကိုစစ်လို့ဆေးလို့ရတဲ့ဥပဒေလည်းကြိုတင်ဖြတ်ထားပြီးသားဖြစ်တယ်ဒီစကားကိုပဲပြောချင်တာကြိုတင်ဖြတ်ထားပြီးသားဖြစ်တယ်ဒီအတွက်တနိုင်ငံလုံးเนาะအနောက်တကားတယ်မဟုတ်တော့တနိုင်ငံလုံးမှာအနေတော့ကြီးသွားပြီလို့ဒီလိုပဲကျွန်တော်ပြောချင်ပါတယ်MVC ကကင်ဆောင်ထားသူတွေကိုလွတ်လပ်စွာသွားလာခွင့်ပေးလိုက်တဲ့အတွက်မြန်မာနိုင်ငံအနေနဲ့ဘလို့အကျိုးမြတ်တွေရလာနိုင်မလဲဆိုတဲ့မေးခွန်းကိုတော့ဦးတန်းထေးကအခုလိုပြောပါဗျာ။ဟိုတက်တယ်ပြောရရင်တော့ကောင်းကွက်ကျွန်တော်တို့တည်းမမြင်ဘူး။ဒါပေမဲ့ခုနဟလာအုပ်ချုပ်ရေးပိုင်းတောင်ရှိတဲ့ပုဂ္ဂိုလ်တွေပြောနေတာကတော့နိုင်ငံကဖိအားတွေရော့အောင်လုပ်တယ်ပေါ့။ဒါကြောင့်မလို့ခုနကိုဖိအားနဲ့အကြံပြုချက်တိုင်းလိုက်လုပ်တယ်။လိုက်လုပ်လို့ရှိရင်ဖိအားတွေရော့သွားမှာထင်တယ်မဟုတ်ဘူး။ကျွန်တော်တို့ရဲ့အတွေ့အကြုံအရနိုင်ငံကဖိအားဆိုတာဒီတစ်ခုရော့သွားရင်နောက်တစ်ခုထပ်တင်တယ်အဲ့ဒါအတွေ့အကြုံပဲအဲ့တော့ဒါလေးလှုပ်လိုက်ယုံနဲ့ဒီအချိန်မှာရော့သွားမလို့မထင်ပါနဲ့နောက်တစ်မျိုးလာပါလိမ့်မယ်နောက်တစ်မျိုးလာမယ့်အချိန်မှာဒီတစ်ခုကရှော့ပေးလိုက်ပြီးပြီအဲ့ဒါတွေရှော့ပေးရင်ရှော့ပေးနေတယ်ဒီဘာမှကုန်းကောက်ဆရာမကြံတဲ့ဘဝကိုရောက်သွားနေတယ် MVC ကတ်ကိုလက်သက်ခံတဲ့ဒုက္ခတွေရှိနေတယ်လို့လည်းသိရပါတယ်သူတို့ကို1980နိုင်ငံသားဖြစ်ခွင့်ဥပဒေနဲ့စစ်ဆေးပြီးမှနိုင်ငံသားအဖြစ်အတည်ပြုပေးပါပါဒီလုပ်ငန်းစဉ်အခြေအနေနဲ့ပတ်သက်ပြီးလူကယ်ပြန်ဝန်ကြီးဌာနပြည်တော်စုဝန်ကြီးဒေါက်တာဝင်းမြတ်အေကအခုလိုပြောထားပါဗျ။အဲ့ဒါလူမှုကြီးကြေးကြီးကပုံစံလေးတစ်ခုကိုပုံစံလေးဖောင်းဖို့အဲ့တစ်ခုကိုဖြည့်လိုက်တာနဲ့ဖြည့်ပြီးရင်တက်ဆိုင်ရာကိုကြောင်းပြပြီးတော့တွားနေနေတယ်သွားပြရအဲ့ဒီပုံစံဖြစ်သွားပါပြီ။လွတ်လပ်စွာသွားလာခွင့်နဲ့အတူ MVC ကတ်ကိုလက်သင့်ခံဖို့အစိုးရကကြိုးပမ်းနေပေမဲ့ MVC ကတ်ကိုလက်သင့်မခံနိုင်တဲ့အခြားအင်အားစုတွေလည်းရှိနေပါသေးတယ်။သူတို့ကတော့ရိုဟင်ဂျာဆိုတဲ့နာမည်ကိုခေါ်ဆိုစေချင်တဲ့သူတွေပါ။ရိုဟင်ဂျာအရေးလှုပ်ရှားသူတွေကသူတို့ဟာအလိုလျောက်မြန်မာနိုင်ငံသားဖြစ်နေပြီးသားအလိုလျောက်မြန်မာနိုင်ငံကတိုင်းရင်းသားတစ်မျိုးဖြစ်နေပြီးသားလို့ယူဆနေကြပါတယ်။အဲဒါကြောင့်နိုင်ငံသားဖြစ်ဖို့စီစစ်ခံစရာမလိုတဲ့အတွက် MVC ကလည်းမလိုဘူးလို့ပြောကြတာပါ။လက်ရှိအခြေအနေမှာတော့ရခိုင်ပြည်နယ်ကဒုက္ခသည်တွေထဲမှာ MVC ကတ်ကိုလက်သက်ခံတဲ့အုပ်စုနဲ့လက်သက်မခံတဲ့အုပ်စုဆိုပြီးအုပ်စုနဲ့စုတွဲပြားနေပါတယ်။ကျွန်တော်ထုံးလင်းထပ်ပါ။